ရန်ကုန်မြို့ဒေါပုံမြို့နယ်ရမုံနာကားပွဲစားတန်းကဆိုင်ငန်းတွေမှာအခွန်အခအဖြစ်ငွေကျပ်1000ကျပ်ကောက်ခံရကနေနိုဝင်ဘာလကစပြီးငွေကျပ်4000ထိစီပင်သာယာကတိုးမြင့်ကောက်ခံခဲ့တာကြောင့်ဆိုင်ငန်းရှင်တွေမှာအခက်တွေ့နေကြတယ်လို့သိရပါတယ်။ဆင်တော့လုပ်ငန်းကံကနေတေဟုတ်ဒီဘက်ဖြစ်လာတာမဟုတ်ဘူး။ဒါတော့ဒီလိုတို့တလပုံမှန်1000ကျပ်လောက်ဆိုရင်တော့အဆင်ပြေကြပါဘူး။ဘလို့4000ကျပ်တော့ဟိုသူတို့တောင်းလို့ကပေးရမယ့်အဖြစ်လို့နော်။ဆင်မပြေနိုင်ပါဘူး။ဒီလုပ်ငန်းကလည်းတေဟုတ်ဒီဘက်ကောင်းလာတာမဟုတ်ဘူး။ဒီဆိုင်ငန်းတွေကိုဒေါပုံမြို့နယ်စီပင်သာယာက1996ခုနှစ်မှာစတင်ငှားချထားခဲ့တာဖြစ်ပြီးအခွန်ကောက်ခံရမှာတစ်နှစ်ထက်တစ်နှစ်တိုးမြင့်ကောက်ခံလာခဲ့တာဖြစ်ပါတယ်။တကယ်လို့အခုသတ်မှတ်ထားတဲ့ဆိုင်ငန်းကကိုဆိုင်ငန်းရှင်တွေကမပေးနိုင်ဘူးဆိုရင်ဒေါပုံမြို့နယ်စီပင်သာယာကဆိုင်ငန်းတွေကိုပြန်ပိတ်သိမ်းမယ်ဆိုတာကြောင့်ဆိုင်ငန်းရှင်တွေမှာခက်တွေ့နေကြတာပါ။တလောက်4000ပေးရမယ်ပေါ့လို့သူတို့လာပြောပါလေ။ပြောပြီးတော့အဲ့တော့မပေးနိုင်ရင်သူတို့ဆိုင်ငန်းသိမ်းမယ်နော်။အစံကပေးမယ်သူတို့အဲ့လိုပြောပါတယ်ဟိုဒီရောက်အားလုံးညီနိုင်ပေးဖို့ပါကျွန်တော်တို့ပေးနိုင်တဲ့ဇင်းလုံးနဲ့ကျွန်တော်လောက်ကန်စားသောက်ဖို့နေထိုင်ဖို့ဒီကိစ္စကိုကျွန်တော်အားလုံးညီနိုင်ပေးဖို့ပါဒါကိုကျွန်တော်လိုလင်ပါပါဒီကိစ္စနဲ့ပတ်သက်လို့နိုင်ငံတော်အကြီးအကဲတွေအနေနဲ့ညီနိုင်ဆောင်ရွက်ပေးစီလိုတာကြောင့်ဆိုင်ငန်းရှင်တွေစုပေါင်းပြီးသက်ဆိုင်ရာဌာနအသီးသီးကိုလက်မှတ်ထိုးအသနာခံစားတင်သွားမယ်လို့လည်းသိရပါတယ်ခင်ဗျာဟုတ်တယ်ခင်ဗျာကျွန်တော်တို့ဈေးဆက်တဲ့အားလုံးကိုတိုင်ပင်ညီနိုင်နေပါတယ်အဲ့ဒါတွေကိုကျွန်တော်တို့သဆိုင်ရာဌာနတွေကိုအကုန်လုံးကျွန်တော်တို့ဒါတနခံစာတင်ဖို့ကျွန်တော်တို့ဒါတွေအားလုံးကိုညှိနှိုင်းရပါတယ်။ခင်ဗျာကျွန်တော်တို့ဒါအကုန်လုံးဆိုင်ငန်းရှင်တွေအကုန်လက်မှတ်ထိုးမှာပါကျွန်တော်လက်မှတ်ထိုးပြီးတော့ကျွန်တော်တင်မှာပါ။